ဟယ်လိုအားလုံးမင်္ဂလာပါဖိုမန်ချယ်ချန်နယ်ကနေပြန်တွေ့ပါရယ်ဒီနေ့ကတော့ကျွန်တော်တို့ကမန်ချက်စတာယူနိုက်တက်ကဘာလို့ဒါ official စင်ညာသွားခဲ့ပါပြီဒါဂျာမန်လူမျိုးကြီးပြဖြစ်တဲ့ဒါရန်ညစ်ကိုကျွန်တော်တို့ကเนาะ6လယာယီညစ်ပြစာချုပ်နဲ့တရားဝင်ခေါ်ယူနိုင်ခဲ့ပြီဆိုပြီးတော့တို့ကလက်ရှိမှာဆိုကြရင်တို့ရဲ့ official website ကနေပြီးတော့တရားဝင်စင်ညာသွားခဲ့ပါပြီเนาะဆိုတော့ဒါမဲ့အာဆင်နယ်တင်တဲ့ပွဲစဉ်မှာကင်ထွေနိုင်ဦးမလားဒါမှမဟုတ်ခရစ်စတယ်ဘယ်လီတင်တဲ့ပွဲစဉ်မှာကင်ထွေနိုင်မလားဆိုလာတော့လောလောဆယ်တော့တို့ဘက်ကဘာမှတိတိကျကျပြောထားခြင်းတော့မရှိသေးဘူး နိုင်မယ်ကျွန်တော်တို့အရင်တုန်းကတိချာခဲ့တယ်လို့ပဲပေါ့နော်ဒီနီးပြားကြီးကိုယူနေတဲ့ပြင်က6 लाख ယာယီနီးပြားနဲ့သူတို့တွေခန့်အပ်သွားမယ်။ဒါပြီးလို့ရှိရင်တော့သူတို့ကနှစ်နှစ်သက်တမ်းနဲ့ပေါ့နော်ဒါတို့ကအရင်ရဲ့အကြံပေးပုဂ္ဂိုလ်ဖြစ်သူတို့ခန့်အပ်သွားမယ်ဆိုပြီးတော့ပြောထားတယ်။အဲ့ဒီအကြံပေးပုဂ္ဂိုလ်ဖြစ်နေတဲ့သူတို့ကခန့်အပ်တဲ့နေရမှာဒီနီးပြားရဲ့လৌပိုင်ခွင့်ကိုသူတို့ကပေါ့နော်ဒါနီးပြားအသေးခန့်ခန့်အပ်မယ်နေရမှာလေသူကို送ပြတ်ပိုင်ခွင့်ပေးထားတယ်။ ပြုချင်းကလတ်တင်ရဲ့အပြောင်းအရွှေ့ရလဆောင်တဲ့ပုံမှာလည်းတခြားနီးပြားဖြစ်သူရန်ကြီးရဲ့ပုံမှာလုပ်ပံဝင်နေအများကြီးပေးထားတယ်ဆိုတော့ဒါပြီးလို့ရှိရင်တော့သူကတော်တော်များများဒီပေါ်တော့ဒီအာနာရှိတဲ့နေရောင်ကိုသူကြာသွားပြီပေါ့ဒါကြတော့ယူနိုက်တက်တင်ရဲ့အတွက်ကအများကြီးအပြောင်းလဲမှုလို့ကျွန်တော်တို့ပြောလို့ရတယ်နောက်ပြီးတော့ဆိုတော့ဒါအတူဝဲတို့ဘာလို့ဆွမှုနေခဲ့တဲ့ကာလမှာယူနိုက်တက်တင်ရဲ့ဘက်ကငွေတွေဘာတွေတောင်းနေလူတွေဘာတွေလဲခေါ်တယ်တကယ်နေမကြီးစာမတွေခေါ်ပြီးမှာပါမ အောင်မြင်မှုဒီမှာဖြည်းဖြည်းများများဖြစ်လာနိုင်ကြရင်ရှိမှုသူသဖြင့်2015ခုနှစ်နောက်ပိုင်းပြီမှာဘာလို့သူတို့ဘာအောင်မြင်မှုမှမရှိရောက်ခဲ့တဲ့ယူနိုက်တက်တင်းရဲ့ဘက်ကတော်တော်လေးကိုတိုင်ပက်နေတယ်เนาะဆိုတော့ဒီလိုအချိန်မှာရန်ကြီးလိုမျိုးဘာလို့ဒီပေါ်ဒီဂျာမန်ဘောလုံးလောကမှာအင်မတန်ကိုအထွန်းတောက်ဆုံးဒုတိယလို့ပြောလို့ရတဲ့သူကိုသူတို့ရေခေါ်နိုင်ခဲ့တာကကလတ်တင်တို့အများကြီးကောင်းမှုခဲ့တယ်ဆိုတော့ယူနိုက်တက်တင်းရဲ့ဘက်ကတော့သူတို့ပြောလာတဲ့ရန်ကြီးကိုသူတို့အနေနဲ့အဓိကအားဖြင့်ဘာလို့သူတို့ရဲ့ယာရင်ကြီးပြင်เนาะခန့်အပ်ဖို့အတွက်သူတို့ကအဓိကဦးစားပေးပြီးတော့သူတို့ဒါပြစ်မှတ်ထားပြီးတော့เนาะခေါ်ဆောင်ခဲ့တယ်အခုလက်ရှိမှာလည်းသူတို့တရားဝင်ခေါ်နိုင် 6လတက်တဲ့တဲ့သူတို့ကဒါရိုင်နီးပြအဖြစ်နဲ့သူကိုတက်တန်းပြီးသွားမယ်ဒါပြီးလို့ရှိရင်နှစ်နှစ်သားနှစ်နှစ်တက်တဲ့တဲ့အကြံပေးပုံကိုဖြစ်သူတို့တွေကခန့်အပ်သွားမယ်เนาะဆိုတော့ကကြတော့ကျွန်တော်တို့ဒါမန်ချက်စတာနဲ့တင်တော်လက်ရှိမှာဥရီဂနာဆိုချာကိုထုတ်ပေးပြီးနီးပြတွေအများကြီးနဲ့ကျွန်တော်တို့ဒါဘာလို့သတင်းထွက်ခဲ့ပြီမဲ့နောက်ပိုင်းမှာဆိုတော့ကျွန်တော်ရန်ဂျင်ကိုပဲခန့်အပ်နိုင်သွားတယ်ဒါကတော့တော်တော်ကောင်းနေလို့ကျွန်တော်ပြောရမယ်ဒါပြီးလို့ရှိရင်ညယာတီမှာတော့ယူနိုက်တက်တင်းကဟိုတရားဝင်နီးပြအဖြစ်ရရှိတော့ခန့်အပ်ဖို့နေမှာ တို့ဘကအဓိကပြင်မဲ့ထားတာဒီပိုချက်တီနိုပဲ။နော်အဲရစ်တန်ဟာနဲ့ပိုချက်တီနိုဒီနှစ်ယောက်တည်းကတရားကိုသူတို့ရအောင်ခေါ်ဖို့အတွက်ပြင်ထားတယ်။အဲ့ဒီထဲမှာအဓိကဦးစားပေးကတော့ပိုချက်တီနိုဖြစ်တယ်ဆိုပြီးတော့ပြောထားတယ်။ဒါလေးကိုကြည့်ချင်းအားဖြင့်ယူနိုက်တက်တင်ရဘကလက်ရှိမှာရန်ညစ်ကိုကျွန်တော်တို့ယာစီကုံအထိတကယ်ကိုဒါကင်တွေကျင်နေစိမ်ပဲ။နော်သူတို့အရင်တုန်းကတော့ကျွန်တော်တို့တတိနေထွက်ခဲ့တယ်ပေါ့နော်။ဒါယာစီကုံအထိ6လတန်းနေသူတို့ကိုင်မယ်အဲ့ဒါမှမဟုတ်ဘူးရန်ညစ်ကိုပေါ့နော်ဒါတရားဝင်နီးပြနဲ့ရည်စီခန့်မယ်ဆိုလို့ရှိရင်လည်းပဲယူနိုက်တက်တင်ရဘကတကယ်ကမ်းလှမ်းမယ်ဆိုလို့ရှင်ရန်ညစ်ကိုတိုင်ကဒါလက်ခံဖို့ ဒီချ Lust ီနေတိုင်းတာတစ်ခုတည်းရာကျွန်တော်တို့ကယူနိုက်တက်ပြေပါကကန့်လန့်လိုက်မယ်လို့လည်းမျှော်လင့်ခဲ့ကြရတယ်ပေါ့နော်။ဒါပေမဲ့အဲ့လိုမဟုတ်ခဲ့ဘူး။လက်ရှိတရားဝင်သူတို့ကပေါ့နော် official statement ထွက်လာခဲ့တဲ့ညារမျိုးဒီမှာတရားဝင်တော့ကောဒီပေါ်ပြောခဲ့တဲ့ညារမျိုးတွေမှာပါလဲဆိုတော့သူက6လနဲ့ပဲတော်နီးပြပြခန့်အပ်သွားမှာ။ဆိုတော့6လဆိုလည်း6လပဲပြပါတည်တယ်မလား။ဆိုတော့ Uligana Social ရဲ့လက်ထံမှာကျွန်တော်တို့၃နှစ်ဝန်းကျင်ဘာအောင်မြင်မှုမှမရခဲ့ဘူး။ကလတ်တင်းရဲ့လက်တကအဲ့ဒီ၃နှစ်ဝန်းကျင်မှာ3450ကျော်အသုံးပြခဲ့တယ်။ကစားမားတွေကလည်းငွေကြီးတွေအများကြီးပြီးခေါ်တယ်၊လောက်ခလာစားတွေအများကြီးပြီးခေါ်တယ်။ဘာမှအောင်မြင်မှုတွေကတော့မမြင်ရတာမရှိခဲ့ဘူး။ ပါစုကလာအောင်မြင်မှုမှလည်းရှိခဲ့ဘူးကလပ်အသင်းရဲ့လူစင်းကတော့တော်တော်ကိုတောင်းတင်းနေပြီဒီလိုအချိန်မှာကျွန်တော်တို့နော်သူ့ကိုထုတ်ပယ်ခဲ့ပြီးတော့ကာရီကိုနှစ်ပွဲကံဝင်ပေးထားတယ်။ lambda arseinal အသင်းရဲ့ပွဲစဉ်မှာသူ့အနေနဲ့တော့အလုံးလုံးခွင့်ပါမည့်ရတယ်ဆိုတာနဲ့ပေါ့နော်။တိုင်းတွင်နိုင်ွင်းရှိပါ။ဒီလိုစဉ်ဤသား ardeno united အသင်းရဲ့ကစားမောင်းရင်းနဲ့ပါတီးတွဲခြင်းမှသူတို့မရှိရသေးဘူးနော်။ဆိုတော့ဒီနေ့သားရကျွန်တော်တို့ကြည့်မယ်ဆိုလို့ချင်းတော့အခုချိန်ဒီဝါပါမည့်နော်ဒီဘအလုံးကမပြီးသေးဘူး။ ဘာမည်းတယ်အပြိ့ဝမရာသေးဘူးဗီဇာကိစ္စကလည်းအခုထိမပြီးသေးလို့ပေါ့နော်ဒါအင်္ဂလန်ကူတော့ဘာမှရောက်လာခြင်းမရှိသေးဘူးဆိုတော့အာဆင်နယ်တင်ရဲ့ပွဲစဉ်မှာရန်ဂျီကူတန်းကစပြီးတော့ကင်တွယ်ခွင့်ရဖို့အခွင့်အရေးရှိသေးတယ်လို့ကင်တွယ်ခွင့်ရကျင်မှာလည်းရလိမ့်မယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့အကယ်၍အာဆင်နယ်တင်ရဲ့ပွဲစဉ်မှာလားနော်ကင်တွယ်နိုင်ခွင့်မရဘူးဆိုလို့ကျွန်တော်ခရစ်စတယ်ပီရစ်တင်ရဲ့ပွဲစဉ်မှာပဲသူတို့စကင်တွယ်ခွင့်ရမှာအဲ့လို့ဆိုတော့ယူနိုက်တက်တင်ရဲ့ဘက်ကအများကြီးကြောင်းနေလားမလားကျွန်တော်ကြည့်ရမယ် အဲ့တော့ဒီရန်ကြီးဆိုတာကပဲကျွန်တော်တို့သိတဲ့အတိုင်းပဲဂျာမန်ဘောလုံးလောကမှာကလက်ရှိမော်ဒန်ဘောလုံးလောကပေါ့เนาะအထူးသဖြင့်တူရတီပေါ်ဘယ်လိုလဲဆိုတော့ညစနစ်တွေကိုသူတီချွင်းခဲ့တဲ့ညစနစ်တွေရောအခုလက်ရှိကျွန်တော်တို့ယာကင်ကလော့တုံးဆွေးနေတယ်เนาะဒါတူချေတို့တုံးဆွေးနေတယ်ဒါဂျာဂျင်ပရက်ဆင်ညီတို့လေကျွန်တော်တို့ကတွေးထားရတယ်ဆိုတော့ဟော့ဖိုင်နိုလိုကလပ်အသင်းမျိုးတွေကိုဒါဂျာမန်ဘောနယ်လိဂါကိုတန်းတန်းအောင်လှုပ်ဆောင်ပေးထားနေတယ်အခုလက်ရှိဟိုကျွန်တော်တို့အခုလက်ရှိမှာနာမည်ကြီးနေတဲ့ကစားသမားတော်တော်များများเนาะဒါဟာလန်တို့တီမိုဝါနာတို့လိုကိရှမီတို့အများကြီးပဲဒီကစားသမားတွေကိုသူတို့အနေနဲ့ဒါရေဗ ဒီနောက်ပိုင်းညီမကျွန်တော်တိုးတက်လာတယ်ပေါ့နော် the Leipzig တို့ပြီးလို့ချင်း sachsbad တို့လို့ကလသင်းမျိုးတွေ rebuild တို့လို့ကလသင်းမျိုးတွေမှာအောင်မြင်မှုတွေအများကြီးရအောင်လို့နောက်ကနေအတီးကဥဆောင်လုပ်ပေးခဲ့တယ်လက်ရှိ rennige တို့လူမျိုးကိုခေါ်နိုင်ခဲ့တာကတော့တကယ်တော့နော်တော်တော်ကိုကောင်းခဲ့တဲ့နေထားပြီဆိုတော့အင်္ဂလန်မှာကျွန်တော်တို့နာမည်ကြီးဂျာမန်ီးပြတွေအများကြီးရောက်လာပြီနော်ကုလကြီး jayken glow yaken glow တို့ tome tuche တို့နော်ဒါကုလကြီး rennige တို့နော် rauhhasse ho တို့တကယ်ကိုပါနော်ဆိုတော့အရင်တုန်းကတော့ဗျာတည်တယ်မလားအင်္ဂလန်မှာကတော်တော်များများအမြဲတမ်းပြည်တွင်းကားလူတွေပဲအူစိုးမိုးနေတာအာ united အတင်းပဲမှာနော်တော်အင်္ဂလန် အခုလတ်ရှိမှာဆိုလို့ရှင်လေယူနိုက်တက်အသင်းမှာပဲအင်္ဂလန်လက်ရွေးစင်နှီးပြမရှိရနော်အင်္ဂလန်နှီးပြမရှိတာကျန်တဲ့အသင်းတွေအားလုံးမှာကအင်္ဂလန်နှီးပြတွေနဲ့ပဲလက်လက်ပတ်နေတာအခုတော့ဂျာမန်လူမျိုးတွေအဲဘောလုံးလောကကိုစူးမှုလာလာနေမြှားယူနိုက်တက်အသင်းဘက်ကဓာမှုခေါ်နိုင်ခဲ့တာပေါ့နော်ဒါတော့ဒီနှီးပြကြီးကိုကျွန်တော်မခေါ်နိုင်ခင်တုံးကားတော့ပေါ့နော်ဒီယူနိုက်တက်အသင်းဘက်ကဓာမှုခေါ်လို့မရလို့ကျွန်တော်တွေးတောချင်းမရှိဘူးဘာလို့လဲဆိုတော့သူတို့ကလပ်တင်ကိုအဓိကစုံပြချက်ကြီးချနေတဲ့ပြလို့ရှိရင်ပေါ့နော်အပြောင်းွှေ့ດີမှာရောကစားမခေါ်တဲ့နေရာတွေမှာရောအ အမှန်ကြီးပဲနော်ဒီပေါ်ဘိုလိုနိုလိစ်ဒီပါတီမရှိဘဲနဲ့အမှန်လည်းကကလိုင်တင်ကိုဥစားနေတာနော်လုံးဝအမှားမှားယွန်းယွန်းနေပဲဆိုတော့ဒီလိုမျိုးလောက်ပိုင်းခွင့်အပြည့်ဝပေးရမယ့်လူတရားကိုကလိုင်တင်ကပါခေါ်လိမ့်မယ်လို့ကျွန်တော်တွေး고မတွေးခင်ပြီဒါပေမဲ့လက်ရှိမှာတော့ရောက်လာပြီဆိုတော့ရန်ညကတော့သူကိုယ်တိုင်ကနော်ယူနိုက်တက်ရဲ့ယာယီနည်းပြ6လတက်တမ်းပြီလို့ရှိရင်တနှစ်တနှစ်တော့နော်ကျွန်တော်တို့ကတော်ဝင်နည်းပြဖြစ်နေတဲ့သူလောက်ကင်ခြင်းပြီမဲ့ယူနိုက်တက်ရဲ့ပါကကန့်လန့်ခဲ့ကြတယ်မရှိဘူးဆိုတော့ဒါနှစ်နှစ်တက်တမ်းနဲ့ကျွန်တော်တို့ကတော်အကြံပေးပုံစံပြဆက်လက်ဆောင်ရွက်သွားမယ် လိုမျိုးတွေမှာဆိုလို့ရင်တော့ယူနိုက်တက်တင်ရဘက်ကဘယ်လောက်ထိအောင်မြင်မှုရပါတယ်ဇန်နဝါရီမှာလည်းပေါ့နော်ရန်ကြီးလက်ထက်မှာကျွန်တော်ကစားမခေါ်ပြေးမှုအတွက်ယူနိုက်တက်တင်ရဘက်ကပြည့်မထားပေးထားတယ်စီစဉ်ပေးထားတယ်ပြီးခဲ့တဲ့ညရစီပြောင်းရှုမှာဆိုရှယ်လည်းလည်းကျွန်တော်တန်း120ကျော်တုံးခဲ့တယ်ခရစ်စတီယာနိုရိုနယ်ဒိုနော်ဂျေဒန်ဆန်ဂျိုရာဖိုင်းဘာရန်နဲ့ကျွန်တော်တို့ဗောန့တူမီဟီတန်လို့ကစားမ5ဦးကိုခေါ်ခဲ့တယ်ဟီတန်ကတော့ကျွန်တော်ဖရီးပေါ့ဗျာကျန်တဲ့3ဦးကတော့ကျွန်တော်ငွေကြီးတိုင်းတာပြီးခဲ့ရတယ်ဆိုတော့ဇန်နဝါရီမှာငွေကြီးမသုံးမှုလို့ကျွန်တော်ထင်ထားပြီး အကြီးကစားမတွေကိုဘယ်နော်ဒါတခြားလုံးဝအနာဂတ်မရှိတော့တဲ့ကစားမတွေကိုရောင်းချနိုင်မှတော့ဥမာဂျက်စီလင်ကတည်းကကစားမတွေကိုသူတို့ရောင်းချနိုင်မှုဂျူပန်သွားမယ်ပေါ့ပေါ့ပါဘာကိုလဲဇန်နဝါရီမှာလက်လွတ်နံပိုးတွေသူတို့ဒီဂျူပန်သွားမယ်အန်တိုနီမာရှေပြီလို့ရှင်တခြားကစားမတွေရှိသေးတယ်ကလပ်တင်မှာလုံးဝဒီပေါ့နော်သူတို့ရေရှိအစင်မပြေနိုင်မဲ့ကစားမတွေဆိုတော့ဒီကစားမတွေကိုရောင်းချနိုင်မှနော်ရန်ညရဲ့လက်ထက်မှာဇန်နဝါရီမှာနောက်တဲ့ကစားမកောင်တယောက်ကိုနော်ရန်ညလိုချင်တဲ့ကစားမကိုခေါ်ပြီးသွားမယ်လို့လည်းကျွန်တော်သိရတယ်ဆိုတော့ဘာပဲဖြစ်ဖြစ်လက်ရှိလုပ်နေမှာဇန်န ကျွန်တော်တို့ဒါပြုတ်ပြင်တာမပြင်တာကခဏဒါလက်ရှိတော့ဒီယူနီတက်တရဲ့လူစင်းကတကယ်တော့เนาะဒါနောက်တန်းကစားเนาะဒီတော့ဂုဒ္ဓမာကွင်းလေတိုက်စစ်နေရเนาะအရင်လူစင်းနေမှာရောဒီကေကောင်းတဲ့အက္ခဲမာတွေအများကြီးရှိတယ်ဒီလူစင်းတွေအများကြီးရှိတဲ့နေသားမျိုးတွေမှာကျွန်တော်တို့ဒါရန်ညင်းအနေနဲ့ဘယ်တော့ဒီပြုတ်ပြင်နိုင်မလဲဆိုတော့တောမက်တူချဲတွေကိုစိန်ခွနမ်းမဲ့ကလဲတင်ဖြစ်เนาะဒါဂျာဂင်ကလော့ဒါဂွာရီယူလာတို့ကိုစိန်ခွနမ်းမဲ့ကလဲတင်ဖြစ်ကတော့ကျွန်တော်တို့အချိန်တိုင်းတောင်တစ်ခုဒီပေးရမှာပဲ ကြမ်းမကောင်းနေရှိရပြလို့ရှိရင်နီးပြားကလည်းရည်ချင်းရှိတာမှန်မိမယ်ကျွန်တော်ချက်ချင်းကြီးဖြစ်လာကြမှာဖြစ်လာမှာเนาะဆိုတော့အာဆင်နယ်သင်းရဲ့ပွဲစဉ်မှာလည်းလောလောဆယ်မှာကင်တွယ်နိုင်မဲ့အခွင့်အရေးရှိတာတော့မှန်တယ်ဒါပေမဲ့အခုလိုမျိုးတရားဝင်စัญญาခဲတာကိုကျွန်တော်တို့ကြည့်မယ်ဆိုလို့ကျွန်တော်ကင်တွယ်နိုင်မှုနီးစက်တယ်လို့ပြောလို့ရတယ်။အဲဒီမဲ့ကလပ်သင်းရဲ့ဘက်ကเนาะကျွန်တော်တို့လက်ရှိမှာဝတ်ပါမင်ကန်နာတီကြံနေသေးတယ်ဆိုပြီးတော့လည်းပေါ်ပြထားတယ်ဆိုတော့အာဆင်နယ်သင်းရဲ့ပွဲစဉ်မှာကင်တွယ်ဖြစ်ဖို့ဆိုလို့ရှိရင်တော့မာခရစ်စတယ်ဘီလီသင်းရဲ့ပွဲစဉ်မှာပဲကင်တွယ်ဖြစ်မှာဒါမှမဟုတ်ဆိုတော့ကလပ်သင်းရဲ့ဘက်ကသူကို ဟုတ်အကလဲတင်းမှာရောက်လာပြီးတော့ဗောနော်ထရိနင်းကနာကိုသူတို့ဗနရေအထိချိန်ပြေးသွားမှလည်းဆိုတာလေကျွန်တော်မကြည့်ရသေးဘူးဆိုတော့ရန်နီရဲ့လက်ထမမန်ချက်စတာနဲ့တင်းနေပတ်သက်ပြီးတော့ဒါဆိတ်လူရှားစရာကောင်းနေတယ်အထူးသဖြင့်ဟောကစားမကောင်းနေများရှိရပြေနော်ဒါခရစ်စတီယာနိုရိုနနယ်ဒိုရောနော်အက်ဒီဆင်ကာဗာနီလိုရက်ရှ်ဖို့ဒိုဂျီရန်ဆန်ချိုလိုလူငယ်ကစားမတွေရောကိုင်းလဲမှာဆိုတဲ့ဘလူးဖာနနက်တိုလိုတူနီပန်တဘေးလိုနော်နောက်ဖရက်ဆိုလို့ရှိရင်လည်းပဲနော်ဒါမိုက်ကယ်ကာရဲကိုင်တွေတဲ့ဗောနော်သူတို့ဒက်ဖန်စစ်မဖြစ်တာဖြစ်ထားမကစားတဲ့ပွဲတွေဒီမှာတော်တော်လေးခြေသွွမ်းပြနေတယ်ကျူးကျူးသားသားလေးကစားနေတယ် ဒီကီယာကလည်းအင်မီတန်ကောင်းနေတယ်လို့ကျွန်တော်တို့ကဟိုတော့ဒီနိုင်ငံတချို့လို့ဘာလို့လဲကိုသမားတွေလည်းရှိတယ်ဆိုတော့ဒီလူဆင်းနေပိုင်ဆိုင်ထားတဲ့ယူနိုက်တက်ပင်ကိုရန်ငင်းအနေနဲ့ဒါချက်ချင်းကြီးပြောင်းလဲနိုင်မှုကတော့ခဲယဉ်းဥုံမှာတည်ရတယ်အဲဘယ်တိုင်းနာရီသူတာဝန်ယူသွားမှလည်းဟုတ်တယ်မလားเนาะအပြောင်းလဲနိုင်မှုတွေဘယ်ထင်သည့်သူအချိန်ယူသွားမှလည်းဒါတွေကိုပဲကျွန်တော်တို့စောင့်ကြည့်ရမှာပဲသူ့မှာကကျွန်တော်တို့ဒီအသိန်းကိုပြောင်းလဲနိုင်ခွင့်ကနီပယာတယောက်အနေနဲ့6လပဲအချိန်ရှိတယ်ဒီ6လပြည့်လာနေသူတို့ကသူကနီပယာဖြစ်တော့မှမဟုတ်ဘူးเนาะဆိုတော့ဒါအကြံပေးပုဂ္ဂိုလ်ပြီးပြောင်းသွားလို့မယ်ဆိုတော့ဒါဒီ6လတော့တွင်မှာရန်ငင်းဘလောက်ထိသူ आज သူဆွမ်းဆောင်ရေးပြသနိုင်မှာလေဘောเนาะခုလတ်ရှိမှာယူနိုက်တက်တင်းရဲ့ပြိုင်ပွဲတကြီးတို့မြန်မာကသူ့ပုံမှာမျောရင်းကြည်ဖြားထားတယ်เนาะတို့ဒီကျွန်တော်တို့ဒါဘောเนาะ Chelsea တို့ Man City တို့ဒါဘောเนาะပြီးလို့ရှင် Liverpool တို့ Club အသင်းမျိုးတွေကိုအမှန်တကယ်ရှင်ကစားနိုင်မဲ့အသိင်းဖြစ်เนาะအသိင်းတွေကိုလုံးဝပုံမှန်အနိုင်ယူနိုင်မဲ့အသိင်းဖြစ်သူတို့ပြောင်းလဲနိုင်မှာလားဒီလိုပြောင်းလဲနိုင်ဖို့ဆိုလို့ရှင်ရ6လအချိန်နဲ့သူပြောင်းလဲနိုင်ပါမှာလားဘောเนาะဒါမှမဟုတ်ဆိုတော့ Chelsea လိုချဘူတို့ကောင်းနေတယ်ရန်ကြီးကရောဘယ်တိုင်းနိုင်ဒီကျွန်တော်လုံးပြီးသွားနိုင်မှာလေကျွန်တော်ကြည့်ရမှာပါဆိုတော့တော့ဒီဆင်မှာတော့ဒါ United တင်းရဲ့ဘက်ကရောရန်ကြီးကိုတည့်ရဝင်เนาะယာယီနီးပြ တော်တော်သန်းဆောင်권ပြီးသွားမယ်ဆိုကြေညာခဲ့ပြီးသူတို့အသာဘဲချိန်ဘဲပွဲနဲ့ပွဲစီမှာသူတို့၄စပြီးတော့တာဝန်ယူခွင့်ရမယ်။နော်အာဆင်နယ်နဲ့ပွဲစီမှာရမလား?ခရစ်စတယ်ပဲလိဒီနဲ့ပွဲစီမှာစပြီးတော့ကျွန်တော်တို့၄ဒီကိုင်းတွေခွင့်ရမလား?ကျွန်တော်ကြည့်ရမှာပါနော်။ဆိုတော့ okay ပါဆိုတော့လက်ရှိမှာဒီနီးပြားကြီးရောက်လာတာနဲ့ပတ်သက်ပြီးတော့ညီအစ်ကိုတို့လို့ထင်တယ်တကယ်ရာဂင်ကလိုတို့နော်ပက်ကွာရီတို့လားတို့တောမက်တူချဲတွေကိုစိန်ခေါ်နိုင်မဲ့အတင်းဖြစ်ရန်ညင်းအနေနဲ့မန်ချက်စတာနဲ့တင်ကိုပြောင်းနေပြီးနိုင်မယ်လို့ထင်တာ။ဒါမှမဟုတ်အချိန်တိုင်းတာတစ်ခုချင်းယူနိုင်ရအောင်မေလို့ညီအစ်ကိုတို့ထင်တာ။ အမေဒီကောနေရာမှချပြသွားကြပါစို့တော့제주도아베게레뉴구마아롱구제주도마레ကျွန်တော်တို့나중에비디오တွေမှာ셀렉트တွေ့ကြပါမယ်아롱구제주도봐봐